กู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 อยู่บาลุมัตตรงวิกองวิตุกกองจีบาพยาฮ่าฮ่าฮ่าอะไรอย่างนี้ตรงไหมวิตุกกองเนี่ยเสียสารีวาเนี่ยเขาเตะเสียสารีวาเนี่ยเขาเตะวิตุกกองเนี่ยเขาบาเนี่ยวิราบาวิตรงวิกองนี่ไปเขาเตะเจ้าข้าราบาวดงมายินายกเดียบาวดงบาบาวมันตัวมาอนัตตาอนัตตาสัมมานามอนัตตาสัจจะทิสาบอกเอ้าตมาเศรษฐีเนี่ยมาตาไม่ใช่เศรษฐีอะไรดูดิยกย้ายดิไม่มาดินัตติพิมาดิบาดิญาดิบอกคือนัดเดียวมาเลยตมุติตมุติขอเลยทุกคนจะจองในปีนี้เดียวบอกเจ้าชายเรวาสุรเลยนิยราเจ้าสุภาไม่สิรอกก็เวลาคือนัดเดียวมาเรวาเรวาไม่สิรอกแต่ตมาเดียวเนี่ยมาอย่างเจ้าชายเรวาตมาเดียวเจ้าชายเรวาสุรสิ่งใช่ไหมพายตุยลุมันพิจารณาเยี่ยมเลยล่ะเยี่ยมเลยนะแต่ที่ไม่ขาดอ่ะมันพิจารณาพูดถ่ายเลยมันพิจารณาโอเคแล้วสิ่งใช่ไหมทุกข์ทุกข์อะไรไม่ได้เลยล่ะไม่ได้หรอกเออที่สามเลยว่าแต่ธรรมะเด็ดที่เนี่ยนี่นะพุทธิยาที่เป็นหาต้องจะผมคิดหาบ่ดูในนั้นที่เป็นมาเลยสิเชื่อทายแต่ตมาที่ดีอะไรสิเชื่อมันเอาที่อะไรว่าไปทายว่าเนี่ยเมื่อที่เรามีมันเนี่ยย่อราโซราราสีเนี่ยถ้าเกิดสิเชื่อมาแล้วถ้าเกิดเนี่ยเนี่ยมาแล้วแต่ก็เนี่ยเนี่ยมาแล้วแต่ก็ตมาได้ฉิได้มาတော့เอติสา4บาไปฉิเลยไอ้ดิโลไอ้ดิโลไอ้โซราวมีเนี่ยขาแล้วมาช่วยรามเนี่ยมีงามัตตะยากามัตตะนี่อายุอันใดฉิอายุก็ติตัวเลยอายุก็ติแล้วมิจฉาทิฏฐิก็ไม่ฉิหรอกมิจฉาทิฏฐิก็ฉิหรอกสึกก็ไม่มาหรอกเด็กมันเตียมันพิจารณ์เตียเดชโชจังเตียเดชเอ้าไปหาคนเตียเดชรู้สมดงธรรมะได้ดีไปเช่นนี้ละพาเดชโอติกระดงติสานิบาโอติกระเดชติสานิบาไปสิแค่มาท้าเดียนเนี่ยมาท้าเดียเอ้ยรู้พิจารณ์พระพุทธองค์สอนสิเชกะดูไปเบวายะซุสระกะอวิชชาอย่างผิดแต่สังขารผิดตัวเนี่ยทิฏฐิอย่างผิดแต่สังขารสังขารอวิชชาเยทิฏฐิเยโลภะเยโสจังอวิชชาเยทิฏฐิเยโลภะเยเอ้อล่ะบาเตียะรงอัตตวะติยะครับเอ้อนี่อัตตวะติยะเนี่ยไม่ใช่ทิฏฐิเนี่ยดูๆเว้ยไม่ใช่เด็กที่ไม่เชื่อสิยากาเลยแน่ตัวเลยอภิสาโยปยาบาจายโยถ้ากูด้วยเนาะกูอ่ะกูตุยมาเนาะเอ้ามาตันฤทธิ์ก็เลยผิดแต่ไอ้เตียก็ตั่วขาจาตั่วขาจอบวชตาธรรมก็เลยผิดแต่กูก็กิริตาสินมาไม่เตียผู้เดียวเลยผิดแต่โอเคล่ะไอ้ห่านี่ตมาฤทธิ์นี่ก็มันตัวเลยว่าไม่ได้ที่สารก็ต้องเลยทั้งหมดต้องเลยทั้งหมดลงทรงกงไม่ใช่ที่พิจารณาดีเอลอยู่มาโอ้ฐานะที่เราบาลุสระก็เลยเอลอยู่แค่บอกยาวว่าแล้วไงตัวเราอากุโตสระเอาอยู่ว่าแล้วไง
ถ้าเอาไม่ใช่ไม่ใช่หรอกโอเคล่ะโอเคครับต้องเรียนตะบงอารมณ์ทรงต้องเรียนตะบงอารมณ์ทรงอากงแช่เอาพิจารณีอากงแช่เอาพิจารณีแกအထက်အောက်ထက်သွားခြင်းလားအောက်သွားခြင်းလားအထက်ကိုသွားခြင်းပါတယ်ဆရာအာအထက်အထက်လည်းမရောက်တော့ဘူးတမာဒိဋ္ဌိဆိုတာကဟုတ်ကဲ့လားမိစ္ဆာဒိဋ္ဌိဆိုတော့အထက်ရောက်ပြီမြင်လို့ပပ္ပစ္စတရားတွေနင်တို့ကြည့်ပါပေါ့ရဲ့ရံပြောပပ္ပစ္စတရားတွေတဏှာမာနဒိဋ္ဌိရှိတယ်လေငါဘုရားမှာပပ္ပစ္စမရှိတော့ဘူးနေပပ္ပစ္စတတ္ထကတာသောဇံနေပပ္ပစ္စတတ္ထကတာအနေပိရကံတတ္ထကတာဘုရားရှင်တို့သည်နေပပ္ပစ္စတဏ္ဍာမာနဒိဋ္ဌိမရှိကုန်သောအထက်သွားခြင်းနဲ့တဏ္ဍာမာနဒိဋ္ဌိရှိတဲ့အောက်သွားခြင်းနဲ့တဏ္ဍာမာနဒိဋ္ဌိရှိတဲ့အဝိဇ္ဇာသောဘာတော်တဏ္ဍာမာနဒိဋ္ဌိအဝိဇ္ဇာသောဘာတော်တဏှာမာနဒိဋ္ဌိသောကဲနေတော့ဒီလိုမှမတွေ့ဘူးပဲနဲ့တဏှာမာနဒိဋ္ဌိဆိုရင်ဘယ်သွားမလို့31ပုံအဲအထက်အောက်ပဲအထက်အောက်ပဲဒကမာကြီးတို့စိတ်ဆိုးစိတ်ရက်တွေစိတ်မကောင်းတာတွေရှိရင်အောက်အဲစိတ်ကောင်းတာတွေဘာတွေရှိလို့ကျင်းအထက်အဲဒါကြောင့်စိတ်ကောင်းကြည်လင်းစိတ်ကောင်းကြည်လင်းအဲအဲ့ဒီဖြစ်သွားတယ်ကျေမဟာရီမဟုတ်ဘူးစိတ်ကောင်းကြည်လည်းမလို့ဝင်းမြောက်ပွားရဟုတ်ကဲ့လားမှန်ပါဘူးခင်ဗျာအဲအဲအဲ့ဒါလေးတွေကိုပြောရတဲ့ဆိုတော့ပြောင်းလို့ပဲစိတ်ထဲမှာညစ်နေပြီနောက်နိုင်ပြီများနေပြီစိတ်ထဲမှာစိတ်ထဲမှာတော့ဝိဘက်စိတ်ထဲမှာစိတ်ထဲမှာတော့ဗာစိတ်ထဲမှာတော့စိတ်ထဲမှာပါဘုရားဘုဘကအမှန်သောအပြန်ကမကြဘူးလားကြားဘူးပါဘုဘဘကဒီတိုင်းဒီတိုင်းနေတယ်ဘုဘကဘယ်လိုနေတော့ဒီတိုင်းဒီတိုင်းနေပါဘုရောကဘယ်ရောက်သွားတော့အထက်နဲ့အောင်ရောကဘယ်ရောက်တော့အထက်နဲ့အောင်ပါဘုရားအဲအထက်နဲ့အောင်ဒီအလေလန်းကသောမဟုတ်တော့ဘုဘဘဖြစ်သွားတယ်အဲ့ဒါသူငါမထားနဲ့တော့ဘုဘလိုထားတော့ဝိညာဉ်နဲ့ရောဟုတ်လားတရဏပတ္တဝိဒနာထဲမှာဝိညာဉ်ကအဲ့ဒီဝိဘက်ဝိညာဉ်နဲ့ပါတယ်မျက်စိတွေနားတွေကလည်းဝိဘက်ဝိညာဉ်ရှိမှမျက်စိနားတွေရှိတယ်ဒကမာကြီးကအဲ့လိုထူးထူးသွားတယ်တရားကအဲ့ကြရဲ့နိုးတာရဲ့ကုသိုလ်အကုသိုလ်မဟုတ်ရင်ဘာဝိညာဉ်တော့မြတ်ကြီးရဲ့နားရဲဆိုအဲ့ဒီဝိပဿနာရှိမှဖြစ်တယ်။ပိသရဝဇံသောဇံပိသရဝဇံပြီးတော့ဘောသမတိသံဟာပိသရဝဇံပြစက်ခုပိသရဝဇံပြီးတော့ဘာတော့ပိသရဝဇံအရင်ကဘာတော့ဘွယ်ဘုပ္ပစေတာဘွယ်အပိသရရပိသရဝရဝဇံအရင်ဘယ်သူတော်ဘုရားဘုပ္ပစေတာအရင်ပါတော်ဘုရားသရဏအရင်ပါတော်ဘုရားတိရတဘဝံဘာရတော်တိရတဘဝံအဲဒါဘာရစေတဲ့အဘိဓမ္မာရောက်သွားအဲ့လိုဟာမျိုးတိရတဘဝံကဘွန်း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 ဆိုတိရတဖြစ်သွားတယ်အဲ့တိရသဘဝံဆိုဘဝံမလောက်ခဲမလောက်ခဲအဲ့ရမနှောခင်ဘဝံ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 ရတော့ဟောမြည်ရလို့ပဲဒါတည်းနဇီတော်တော်ဘူးရမရှိဘူးလားရှိပါပါဗျာဒီပါသာလာဝိယသောဇံဒီပါသာလာဝိယနဇီတော်တော်ဝိယနဇီတော်တော်ဝိယအဲ့ဘယ်သူတွေတော့ဘဝံဘဝံတကမာကြီးတော့ပဲဘယ်သူတွေတော့အဲ့ဒါကမှတမာဒိဋ္ဌိဘဝံအရင်မြင်အရင်လို့သိနေတယ်အမိုက်တွေရောတိုက်တွေရောဒီလင်းလည်းသိရကနဲ့နဲ့နဲ့အဲ့လိုအောက်မဲ့နော်အဲ့ဒါကတမာဒိဋ္ဌိဟောလောကီတွေကိုအောက်မဲ့တာက
มุขาทิฏฐิโอเคล่ะปัพพัญญาตยาไอ้ลูกมัตตานิปัพพัญญาโสสังนิปัพพัญญาตัตถกะตาตัตถกะตาเออพะย่ะตัตถกะตาปัพพัญญาไม่รู้แหละพี่ออกมาตมะฤทธิ์เองแม้แกไม่ရှိแหละตานาหาตุตานาหมอบูแหละมาแต่รอธรรมะที่ไม่มีได้ตาณาแต่ไผ่ละตาณานี่ธรรมะนี้ก็ตาณาบรรลุอุปมานี่ค้านได้อย่างตะโดบรรลุเป็นนัตติขึ้นในบาตาณาสงบค้านโลกไม่สาได้ชื่ออุปมาค้านนี่แหละตมาทิฏฐิราไม่หอบปาตมาทิฏฐิราไม่หอบปาเมตตาตารณาဖြစ်တည်းเมตตาตารณาဖြစ်တည်းတဲ့ตมาทิฏฐิဆိုတာတစ္ဆာ၄ပါးတွားတယ်လိမ့်မိတာဒီလိုပြောစိတ်တရားဘယ်လိုဖြစ်နေကိုယ်ကိုယ်ကိုယ်စိတ်เมตตาทิฏฐิตารณาရှိသေးလားမရှိပါဘူးခင်ဗျာမိစ္ဆာတိတ်တိမရှိဘူးဝိသိကိစ္စရောရှိ ਉ မလားမရှိပါဘူးခင်ဗျာအိတာမရှိရောမရှိပါဘူးခင်ဗျာအကောအကောဂိဆိုင်မိစ္ဆာတာနာဆိုရင်ပြည့်တယ်အိတာမရှိရောမညူလူလားသူစကားတွေကိုပြောစမ်းညူလူပါလေခင်ဗျာမညူလူဘူးလားညူလူပါခင်ဗျာအာပြောပါတော့ညူလူပါလေခင်ဗျာအဲ့ဒါဒါကဒါဒီကကတရားစစ်ပြောတာနဲ့မတူဘူးလားတူပါရဲ့တရားစစ်တာနဲ့မတူဘူးလားတူပါရဲ့ဗျာဒီဟောတာကဒီလိုပေါ်ပေါ်မလာဘူးလားပေါ်ပါပါဗျာအဲ့ဒါလမ်းမှန်လမ်းမှန်ပြောင်းလမ်းမှန်ပြောင်းလို့ရတာလေတမာတတိယမန္တရာမိစ္ဆာတတိယမန္တရာတမာတတိယမန္တရာဗျာအဲ့ဒါတမာမဲ့လမ်းဟောတာမိစ္ဆာတတိမဲ့လမ်းဟုတ်ကဲ့လားမိစ္ဆာတတိဆိုရင်အောက်သွားမယ်တော့အောက်တယ်မကအောင်အထည်ရောသွားတယ်သူကအဲ့လိုဟာတွေကကကဒကာကြီးကိုသိတဲ့ပေါ်ပလားအဲ့လိုပေါ်မှညံပေါ်တဲ့ခေါ်လေတော့ကိုညံကမရှိညံကမရှိမိစ္ဆာဒိဋ္ဌိသောဇာညံကမရှိညံကမရှိမိစ္ဆာဒိဋ္ဌိအဲမိလေးတွေဘာလေးနဲ့မပြောဘူးလားပြောပါလေအလုပ်တွေတိုင်းနေနဲ့ရောမပြောဘူးလားပြောပါလေနေနေသားတွေမဆွေတွေနဲ့မပြောဘူးလားပြောပါတယ်ခင်ဗျာဒီလိုစစ်မပါစစ်မဖြစ်ဘာမဖြစ်နဲ့ငင်းကြံနေတော့မပြောဘူးလားပြောပါတယ်ခင်ဗျာအဲဤရက်မပြောနိုင်သေးလားပြောနိုင်ပါဘူးခင်ဗျာဘယ်တော့ကာဘုံကြီးလာမလို့ခဲ့ပေါက်ရလဲသွားတာ80 40 30ကားတွေကလည်းပုံတိုက်ဒီတိုက်သူဒီမှာမောဟတို့ဒေါဘတို့ဇာတိတို့ခွဲပြားလာရှိသလားမရှိပါဘူးခင်ဗျာမရှိပါဘူးမောတော်ကမောင်းဣန္ဒြိယသွားရင်မောတော်ကကိုခူးဆိုင်မောတော်ကထုံစီသွားတဲ့တခါလေးရောက်ခဲ့ကြမလို့အတက်ဆွဲတင်ရတယ်တခါလေးဟောဇန်ရဒီလိုခွဲပြီးပြင်းနေတယ်ဓာန်ပြင်းနေတာဓာန်ပြတော့တာကဟိုဘက်ထိုးသွားကြဟိုဆက်ထိုးတော့မလားအတင်းနောက်ပြန်ပြီးအတင်းလို့ရတယ်အဲကားကြီးအောင်မာရီကတော့သွားခြင်းလိုက်တာဟိုကြတော့နေဆာဒုက္ခတွေရောက်လို့ရောင်းမှမသိဘူးဥပုံညာနန္ဒာယူလားဟောလည်းသိတယ်ကားကမောင်းမသိမှုရောအပေါင်းယူအိန္ဒိယကအဲ့ဒါလေဂူဆိုင်သွားခြင်းလာခြင်းလားဘာလို့သွားခြင်းပြောစမ်းသွားကုသိုလ်ဆိုရမသွားခြင်းဘူးလားသွားခြင်းပါဘုရားမေရာပေါင်းကြီးပေးလိုက်မယ်ဝက်ပေါင်းကြီးပေးလိုက်မယ်ဆိုမသွားခြင်းမလားပေးတယ်ဆိုသွားခြင်းပါလေနိစ္စကောင်ဒုက္ခကောင်ပထမတမန်လေးကဂရုဆိုင်တော့ကိုပါကိုမသိရပါဘူးဒီလိုဆရာပြောတာသိတဲ့ယုံနဲ့ဟောခရဟောတာသိတဲ့ယုံလေးနဲ့အံသွားတယ်နိဗ္ဗာန်ပဲသာတထာဂတာဆိုတာနဲ့ကိုဟန်နိုင်တယ်ဖះပပိခမရှိဘူးဆိုတော့နင်တို့ကကြည့်နေဥမာလားကြည့်ပါဦးခင်ဗျာကဲကြည့်လို့ရင်ဖះဟောနဲ့ကြိုက်ပါမလားကြိုက်ပါဦးခင်ဗျာတမာတိတ်ဆိုပပိသာရှိသလားကြည့်ပါပါဘုရားကဲအဝိဇ္ဇာပစ္စယသင်္ခါရဆိုပပိသာရှိသလားကြည့်ပါပါခင်ဗျာသင်္ခါရပစ္စယဝိညာဏဆိုတာဒကာကြီးတော့ဟုတ်သေးလားဟုတ်ပါပါခင်ဗျာဟုတ်သလားဆိုဟုတ်ပါပါခင်ဗျာ
ม่เอาอย่างโลภะโทสะนี่ไม่จริงหูนิพพานไม่สาขอเลยทิฏฐิแล้วไม่จริงหูโมหะแล้วไม่จริงหูโลภะทิฏฐิโมหะอาตตยะไม่จริงหูโซเลยอดุรุเวงาพระอาตตยะไม่จริงตะกมาอยู่เลยอาตตยะไม่กုံญินมุละกုံญินละกုံญินแล้วจริงปัพเปสะไม่ရှိเนี่ยหมอบูล่ะอวิชชาไม่ရှိเนี่ยตมะทิฏฐิရှိตมะทิฏฐิก็เบยရှိอ่ะไม่รู้ซะตัวมโนกังกายกังวจีกังวจีกังก็ตมะวาสาရှိหมอบูล่ะกายกังก็ตมะกัมมันตะရှိหมอบูล่ะตมะกัมมันตะโชเลยรู้สิงกามยาก็ผิดได้ล่ะไม่ผิดหรอกครับကဲသမကံပန္တတာမရှိပါသမကံပန္တတာမရှိပါကာမရာဂဖြစ်သည်သမကံပန္တတာဖြစ်သည်သမကံပန္တတာရှိလေပါသမကံပန္တတာရှိလေပါသမကံပန္တတာရှိလေဘာမှမဖြစ်သမဝါစာရှိလေပါသမဝါစာရှိလေပါမိစ္ဆာဝါစာမရှိသည်မိစ္ဆာဝါစာမရှိသည်သမဝါစာဆိုသစ္စာလေးပါနဲ့ကဲဒီပြောတဲ့ဟာလေးဟုတ်ကဲ့လားတရားဖြစ်သွားတယ်ဘာဖြစ်သွားတရားဖြစ်သွားပါဘူးပြင်ပြောတာတွေကမတရားပါဘူးအဲအနစ်္စတော့ဘာလို့မတည်ပဲနဲ့ရှောက်ပြောသွားရင်အဲ့ဒါမစ္ဆာဒိဋ္ဌိဖြစ်တာပဲအနစ်္စရဲ့အဝိဇ္ဇာပညာဘာတော့သိခါပါဘူးကာယကံဝစီကံမနောကံဆိုဘာတော့သိခါပါဘူးဟာရအဲ့လိုသိသိပြီးပြောဒါကပြောရင်တတိုင်းမပြောနဲ့မြင်ရင်တတိုင်းမမြင်နဲ့မိစ္ဆာတ္တိမပါပဲမြင်ထိုလိုက်စမ်းမိစ္ဆာတ္တိမပါပဲမြင်ဝိသိကိစ္စမပါပဲမြင်ဝိသိကိစ္စမပါပဲမြင်အိတ်ကမစ္ဆရိယမပါပဲမြင်အိတ်ကမစ္ဆရိယမပါပဲမြင်သီလပ္ပဒပရမသမပါပဲမြင်သီလပ္ပဒပရမသမပါပဲမြင်အဲကာမုပါဒံမပါပဲမြင်ကာမုပါဒံမပါပဲမြင်ဒိဋ္ဌုပါဒံမပါပဲမြင်ဒိဋ္ဌုပါဒံမပါပဲမြင်သီလပ္ပတုပါဒံမပါမဲမြင်သီလပ္ပတုပါဒံမပါပဲမြင်အတ္တဝါဒုပါဒံမပါပဲမြင်အတ္တဝါဒုပါဒံမပါပဲမြင်တရားတွေဖြစ်ပြသွားတာကအတ္တဝါဒဆိုတာငါယူရှိသေးလားမရှိပါဘူးခင်ဗျာငါอยู่ဆိုတာစကားပြောရင်လည်းငါอยู่เนี่ยပြောတတ်တယ်မပြောတတ်ဘူးလားပြောတတ်တယ်လားအဲ့ဒီလိုတရားကိုမသိမရှိသေးလို့ဒုမာကြီးတို့အဲ့လိုဖြစ်တာတရားကစီရစ်တယ်ဆိုတာဝေဘံပိုင်းခြားတာစီပဲစီရစ်တယ်ဆိုတာဘာတော့ဝေဘံပိုင်းခြားပါဗျာဝေဘံဆိုင်ပိုင်းခြားဆိုတာဘာတည်းရှိတော့ဓမ္မဝိဇ္ဇာဘုရားဘုရားဘုရားဓမ္မဝိဇ္ဇာဘုရားအဲတတိပဌာန်းကဘောဓမ္မနုပတ္တနာတရားသဘောတည်းကိုဓမ္မနုပတ္တနာတတိပဌာန်ဟောဝေဒနာလည်းသိပြီလေစိတ်လည်းသိပြီလေကာယကြီးလည်းသိပြီလေကိုယ်ကြီးကကာယကြီးပေါ့ထိုင်တာကြီးကဘာကြီးတော့ကာယကြီးပါအညောင်းလာကြီးကဘာကြီးတော့ဝေဒနာပါဗျာလက်စိတ်ဆိုးတာကဘာတော့စိတ်ပါဗျာစိတ်ဓာနုပัฒနာပေါ့စိတ်ဆိုးတာသာတိလေပါစိတ်ဆိုးတာသာတိလေပါစိတ်ဓာနုပัฒနာဖြစ်သည်စိတ်ဓာနုပัฒနာဖြစ်သည်စိတ်ဘာမှလို့ဆိုးတော့စိတ်ဓာနုပัฒနာမဖြစ်ဘူးတတိသမတတိမဟုတ်ဘူးလားသမဒိဋ္ဌိပေါ့ဒါကြောင့်ဘုရားကမဲ့ပြန်လာချပေးရတာကားကြောင့်သူ့မှာပပ္ပစာမရှိဘူးတဏ္ဍာမာနဒိဋ္ဌိမရှိဘူးတက္ကမကြီးတို့ရှိတယ်တဏ္ဍမာနဒိဋ္ဌိရှိလို့ရှိရင်တမာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိပါဗျာကိုယ့်ဘာကိုယ်ကိုယ့်ဘာကိုယ်ကိုယ့်ဘာကိုယ်တဏ္ဍာတွေသွားမရှိမနေနဲ့တဏ္ဍာရှိရင်မာနရှိတယ်ဟောပတ်ဆံရင်းပြိုင်တယ်ဒါကစကားပြောတာကသူ့မလဲကာကြီးရကြီးကြီးအကောင်းကြီးဒီမလဲကာကြီးရအကောင်းကြီးမပြိုင်မှုလားပြိုင်သလားသိလာရင်ကားချင်းပြန်ရောကားပြန်ပြန်ကြီးကားကြီးကမြန်မြန်ရောက်တာပဲရှိတယ်မြန်မြန်ရောက်ရောက်တာတော့မကြောက်ပါနဲ့လားမမှန်ရောက်မှမြန်မြန်ရောက်တာနဲ့မမှန်ရောက်တာဘယ်အကောင်းဆုံးမမှန်ရောက်တာပါခင်ဗျာအဲမြန်ကားကြီးကမြန်မြန်ကြီးဝါဒုဒ္ဒရမြန်လေးရ
มีใครก็ได้ได้ได้ไปสุดเนี่ยเนาะด่างไปได้กว่ามามันเจ้าดากมาตัวเตยตะดิเนี่ยมองเตยมองตามองสมาธิที่ขอร้องสมาธิที่อ้าวเนี่ยสมาธิที่ไม่เข้ารู้สิฮะอวิชชาปิสาติฆาดาสมาธิที่เข้ารู้สิอวิชชานิโรธาขอร้องติงคาระนิโยโธติงคาระนิโยโธติงคาระนิโยโธวิญญาณนิโยโธวิญญาณนิโยโธเอ้อบาลานุชุบลานนิโรธมานะโสจังนิโรธมานะนิโรธตินิโรธติอิทธิราตนะอิทธิราตนะนิโรธมานะนิโรธตินิโรธมานะนิโรธติเอ้อเป็นบาลีอ่ะโชราโนธรรมานุปัตตนะไม่พอหรอกนี่ว่าเสียเดียวโกเสียงดีเสียงเนี่ยพี่นะปัสสังก็โดชินเนาะโกเสียงปัสสังเนาะไม่ได้เนี่ยล่ะมันได้ผู้อุ้มนี่เลยตะนี่ไม่ไล่บาเนี่ยก็เสียว่าอุ้มคือว่าไอ้โลกิเวทเป็นสิทธิ์ก็ยอกยอกปัสสังเป็นตัตมิเป็นเตียเนี่ยส่วนตัวธรรมะเด็ดดีแล้วหมอบูแม้กระทั่งได้ที่ตนามานะได้ที่ได้มานี่แหละตนามานะได้ที่เอ้อล่ะได้ซ้อนี่ตามไม่ติดอ๋อพญามาตนามานะได้ที่ไม่มีกูเอ้อล่ะนี่เนี่ยพญากုံเลยหยอกตาปุ๊ดกูกုံเลยกูอ่ะกูไถ่ทั่วบ่ไม่กล้ามุล่ะตนาไม่มีกูล่ะมีครับบ่รู้สิตนาได้ที่ไม่มีกูမိစ္ဆာဒိဋ္ဌိဖြစ်သွားတယ်အဲ့လိုကိုစိတ်ဉာဏ်ဉာဏ်သိတယ်အဲ့ဒီအသိတွေနဲ့ကတမာဒိဋ္ဌိနဲ့ကဒုစက္ခာကမင်းမလားကံသုံးပါးမှာမက္ခင်ပါကံသုံးပါးမှာမက္ခင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်လက်ပိစံဟောမှာပပ္ပစာလေးတလုံးပဲပပ္ပစာလေးကကိုယ့်အောင်းမယ်လို့ရှင်ရင်မိစ္ဆာတ္တိနဲ့မအောင်မဲနဲ့မိစ္ဆာတ္တိနဲ့အောင်မဲရင်ဘုဒ္ဓတွေအောင်မဲတဲ့တော့ပြင်းညက်တယ်မဟုတ်လားနာမည်တွေတန်တန်တွေအောင်မဲတယ်နာမည်တန်တန်နာအောင်မဲပါနာမည်တန်တန်နာအောင်မဲပါဘဝိဇ္ဇာနဲ့ဒိဋ္ဌိလောဘဖြစ်သည်ဘဝိဇ္ဇာနဲ့ဒိဋ္ဌိလောဘဖြစ်သည်မဖြစ်ဘူးလားဖြစ်သလားကိုပါကိုတကားကြီးအောင်မဲ့လိုက်ရင်ဘာပါတော့နာမည်ကလေးတွေအောင်မဲ့ရင်ဘာပါတော့နာမည်ကသမီးတွေအောင်မဲ့ရင်ဘာပါတော့နာမည်တန်တန်မဲ့နာမည်တန်တန်နာပါလေပါနာမည်တန်တန်နာပါလေပါတဏ္ဍာမဟုတ်ရင်ဒိဋ္ဌိဒိဋ္ဌိမဟုတ်ရင်မောဟမဟုတ်ဘူးလားပပ္ပစ္စမဟုတ်ဘူးလားတဏ္ဍာမာနဒိဋ္ဌိโอซังตะมาณะเจติณัยปัพพิสาตถาคตาณัยปัพพิสาตถาคตาเมษောพญาတို့ဆိုတာตถาคตาတို့เมษောพญาတို့ဆိုတာณัยปัพพิสาဒီพญามาก็เลยณัยปัพพิสาหมดกูโหชื่อชื่อก็พญาเนี่ยเลยณัยปัพพิสาだจองตัตถาโถชื่อพญาတို့อตุรู้ဆိုတာอากตะจั่วลาတော်หมู่เจ้าจองตถาคตาလို့ခေါ်แล้วตถาคตาတို့ဆိုတာဘာဘုရားလိုပဲကြည့်တယ်ဘယ်လိုမှလည်းမသိဘူးတတ်ထာတတ်ထာဆိုရှင်ဘုရားတို့အတူဘုရားတို့အတူအာဂတာအာဂတာကြွလာတော်မူသောကြောင့်ကြွလာတော်မူသောကြောင့်ဘယ်လိုကြွလာတော်ဆိုတော့သစ္စာလေးပါးသိပြီးကြွလာတယ်ဟောတတ်တယ်ခါကပပ္ပစ္စမရှိတာသစ္စာလေးပါးပေါ့ပပ္ပစ္စမရှိရင်ဘာသစ္စာတော်သစ္စာလေးပါးဟာနိရောဓသစ္စာပပ္ပစ္စမရှိရင်ဘာသစ္စာတော့နိရောဓသစ္စာပါပပ္ပစ္စရှိရင်ဘာတရားတော့ဒုက္ခသစ္စာဒုက္ခတရားသစ္စာဒုက္ခရောတမှုတရားရောရှိရောတဏမပါဘူးလားလောဘမပါဘူးလားအဲ့ဒါသစ္စာလေးပါးပေါ့နိဗ္ဗာန်စားလို့ဆိုလိုက်တာနဲ့တဏအဝနိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်ဖျားကြီးကိုခေါ်လိုက်တာသူ့ဘာယဟန်ကနာတယ်တခါတည်းအနာခံတန့်ထွက်တယ်နောက်တပည့်တော်ယဟန်ကိုပြေးပါဖျားကို
เอกว่าเนี่ยยังไม่ใช่ที่ดีเลยยังปริเวณเล่าเขาดีอะไรเนี่ยอาคุณเราไม่นางบุกบกละในทางที่ว่าวิ่งเนี่ยที่ว่าเนี่ยมันไอ้ไปคู่ลูกคนเดียวแต่ขาเนี่ยไอ้ยาอย่างพี่ตัวเนี่ยเราพยายามดีนะก็มอนี่มอยมาแต่เดียวพออะไรดูมาย่านาพี่ตัวเราสู้เที่ยงมาเปลี่ยนรอมือกันยานาไปละดูร้อนเลยตู้ใบยาไอ้ที่ตู้ใบยาเนี่ยเตียงห่อนี่แหละแต่เราทุ่งเตียงทำไม่รู้ไอ้เราโชว์โชว์ตัวในป่าเป็นสัตว์ได้ไหมจ้าจ้าโชว์เสียเปล่าดูดูกระจาในบ้านตัวตัวเราไม่ตัวตัดดีจังในบ้านตัวเราไม่ตัวตัดดีจังตัฏฐกตาตัฏฐกตามีรอมูอีตัฏฐกตามีรอมูอีเอตั่วตั่วนิพพานขอเบญอารุตนามานะได้ที่ไม่ที่ดาวาสุนิพพานเปสานี้เนี่ยกูเตียรี่ยะกูมาบีนิพพานเปสาเนี่ยปัพเปสาไม่ใช่รู้สอนิโรธติสาย่อยยะได้ตมุริยะย่อยยะได้เมฆะย่อยยะได้ทุกข์ย่อยยะได้ก็ติสสาเนี่ยตะเพียงเนี่ยติสสาเนี่ยตะเพียงเนี่ยมะอิกิสสากะมะอิกิสสากะเอ้อล่ะพะยาหอพะยาหอนิพพานสาตัตถกตาဆိုတော့ပြင်းသူ့ဘာဟန်ကြီးဟာတခါတည်းအရင်တော့ကသူကဘုဒ္ဓတရားကမှန်တုံးပုရဏကောတ္တပတရားမှန်တယ်လားအဇိတာကမှန်တယ်လားဒါတွေပြောမနေတဲ့နဲ့တော့ဟွာဒါတွေကြားတယ်ပြောတာအာသကရနထောင်ဆိုအာကာသေဝပဒဏ္ဍတိนัตถิตาตระบายีเลยเนี่ยงาพระยะลามะบะตมโนนัตถิบายีเลยโซซังตมโนนัตถิบายีอย่าเล่นไม่อ่ะอเนเปซังงาพระยะตระมาไม่ไปจะเปลี่ยนมูบาลีပြောရင်อเนไม่ไปจะพูบายีเลยบายีตานาบะ၌ตานาบะ၌งาพยาธิอทุมมาอภิเษก၌งาพยาธิอทุมมาอภิเษก၌ตมโนยหันติตมโนยหันตินัตถิไม่ရှိเบ้นัตถิไม่ရှိเบ้แต่ไอ้หาเนี่ยตั้วยังบาดิตะโลกาลงจ่อไม่ตาวล่ะจ่อได้ครับเบ้ๆๆคริยันเนี่ยธรรมะยุวนอุ้มล่ะไม่ครับธรรมะนั้นนี่ไอ้หลุตีหาได้นักดาษว่าไม่แย่ปูละสกายสกายี่ว่าติงกะดาษนี่ไม่แย่ปูนี่แหละติมาโอมานามาโยคะนี่ก็ชื่อมากูเป็นตัวกล้วยไม่มีปูละไม่ปะดูได้หลุๆช่องซวยกันหน้าสิได้กันแล้วเอลานี่แหละเว้ยท่านองค์นี้ตุตานาตมะเดชิอเจตานามาแม่ขินเตยาชีทุตานามาปฐมยหันและชีตောตัปปันและชีธากันและชีดิโลပြောနေတာဓမ္မကြီးကိုလိုက်တာကအဲ့ဒီအရင်မလိုက်ဘူးအပလိုက်မဟုတ်ဘူးလားဟုတ်ပါဘူးဗျာตมะเดชิဘယ်မှာရှိရင်းမှာရှိအဝိဇ္ဇာတဏအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတာဒါလည်းသိသားသားအရင်ပေါ့တရားလည်းအရင်ဖရားလည်းအရင်ပဲအဲ့ဒါကိုဖရားခေါ်တယ်ဖရားယေနာတရားယေနာတန်ခါယေနာသုံးပါးတော့အယောသေးလေးမြတ်တသမွေရှိခောပါဤဆိုအဲ့ဒါရတယ်ဖရားယေနာတရားအဲ့ရှိခောရတဲ့အကျိုးအကြောင်းအပယ်လေးပါးကသုံးပါးဆိုတာမရောက်တော့ဘူးသစ္စာလေးပါးရောက်ပြီပါပဲလေအဝိဇ္ဇာဓမ္မကြီးလို့လားဟုတ်ပါဘူးခင်ဗျာဖရားရောက်သွားတော့ဒါကမှရမရှိဘူးလေအဝိဇ္ဇာမရှိရင်တလုံးနဲ့တရားဖြစ်တာမှန်းလည်းမသိဘာမှန်းလည်းမသိအဝိဇ္ဇာဟာဒကမကြီးတို့လားဒကာကြီးတို့လားဟုတ်ပါဘူးခင်ဗျာဘာကြီးတော့သိတာမင်းသားဖြစ်ပါခင်ဗျာဟာဟာဒီသားလေးကမသိတာကြီးပြောပြလို့လည်းမသိဘူး
อาวุธยาไม่ใช่บุญส่วนเบี้ยวว่าไม่ยอมด่ากับประตูเดียวแต่ก็มาดิบ่บ่ได้อาวุธยาอีโดลส่วนไม่ยอมได้ยาละมาวุธยาอีจ้อลทุกข์ก็กังนะบ่บ่กังมุนะกังนะละมาวุธยาอีโซซังมาวุธยาอีโกวุธยาอีนิโมทาอวิชชาจีนิโมทาอวิชชาปัมมุขะเลอวิชชาจีนิโมทาอวิชชาไอ้เรื่องဖြစ်ကုန်တာပဲတက်တော့ကလုံးကုန်อวิชชาကြီးဖြစ်ကုန်အဲတမာဒိဋ္ဌိမရှိလို့တမာဒိဋ္ဌိသာရှိလေပါတမာဒိဋ္ဌိသာရှိလေပါအဝိชชาဟာမရှိဘူးအဝိชชาဟာမရှိဘူးဒီတော့ငါပြောရင်လွယ်လွယ်လေးပဲအဲ့ဒါလေးကအောင်မဲ့ပထမဆုံးဖြစ်တယ်အောင်မအခုမိမ့်မိန်ကြီးဘာကြီးနဲ့နေတော့ဝိဇ္ဇာဝိဇ္ဇာအဝိဇ္ဇာကောင်းမပပိဇ္ဇာကောင်းမောမောရတဏ္ဍမနာနေပါဘုရားနဲ့ပဲဘယ်တော့กว่าမกว่าနဲ့တဲ့ငါတန်ရာကလွတ်လွတ်ရှိရင်တဲ့တင်းတော့လေလွတ်စီအောင်ဒီလိုလောက်လာတယ်ဘုရားဒီကနေ့တရားအောင်ဒီသုဘယဟံတယောက်ထဲမောမောကြီးနဲ့ပေါ်သွားတယ်အဲ့ဒီတရားသာမန်လည်းမသိညာမန်လည်းမသိပဲနဲ့လူတွေမပေါ်တတ်ဘူးသေတော့ရုံးတပမြတ်အောင်ကျုံးအောင်တော့လည်းကျုံးတာပါပဲတကားတည်းတည်းအဝိဇ္ဇာဆိုဘုသူခေါ်တော့ဒကမာကြီးခေါ်ပါလေဆိုကိုကိုကိုခေါ်နေလေကိုယ်ကိုယ်ကြီးကဘာကြီးတော့အဲအဝိဇ္ဇာကောင်မအဝိဇ္ဇာကောင်ဒီမဟုတ်ဘူးလားမှန်ပါဗျာဘယ်လိုဆိုခံမြင်လားခံမြင်ပါဗျာအဲဘာဘုဒ္ဓရယ်သိနေလို့တော့အဝိဇ္ဇာရယ်သိနေလို့ပါဘယ်အဝိဇ္ဇာရယ်မသိပါဘူးယောက်ျားတွေမိန်းမတွေလူတွေနတ်တွေဟုတ်လားအဲ့ဒါတွေသိလို့ပါမဟုတ်ဘူးလားမှန်ပါဗျာခွေးတွေဝက်တွေလည်းမသိဘူးလားသိပါဗျာမရိုက်ရှင်ဘူးလားကျက်ရှင်လာပါတော့ကိစ္စတာဝဲကိစ္စတာဝဲသူစကားလည်းစကားမတက်အောင်ပြောမရချင်ဘူးလားစကားကလည်းမာနတွေကြီးတော့မတက်အောင်ပြောတယ်ဟုတ်ကလားဟုတ်ပါဘူးဟိုကလည်းကာကြီးနဲ့ဒီကလည်းကာငယ်တာသုတ်တုတ်ဖြစ်နေတယ်နော်အမားတို့ဘောဆန်းလွန်ရဲ့ဒကမာစေနကကလေးရည်နှမ်းစီတော့မပွားဆိုင်တော့ကလေးအဲ့တော့တောင်မှသိန်းကုန်နေတယ်ပေးရတယ်နေတော့ဝယ်ဘူးသလားငါဝယ်ဘူးသလားပြောတာအဟောဟာကြီးကဘယ်နေနေမလို့ငါသာဖိုးစိန်လို့ဆိုရင်နေတော့တစ်ဖက်မှာစိန်စိန်ကကြီးနေလက်တယ်မှာလက်စိန်စိန်လက်သူကြီးနေတဲ့ဖိုးစိန်မှာအိန္ဒိယရောဒီကစစ်သားပြရတယ်အဝါကိုသုမရိယာကြီးကိုတိုက်တော့မြန်မာပြည်ပြရတယ်အဲ့ဒါများတစ်ခါတည်းနဖူးရိုက်တယ်တစ်ခါတစ်ခါလက်ပွားရိုက်လက်ရှိရိုက်တယ်အဲ့ဒါမိသားစုမှာလက်နေနေတာအဲ့တော့ပဲဟိုတစ်ခါတည်းခင်သားတို့ကစိန်ငကကြီးနဲ့လာတော့အဲ့ဒီကောင်ကြီးပုံနေရဘာဘူးလို့သူကနှမ်းစီတော့မော့စီတော့နှမ်းစီတဝက်တော့မရှိဘူးမဝယ်နဲ့တော့ခင်ကြီးကြီးမှမဝယ်နဲ့မဝယ်နဲ့မော့ဘူးလားသောမကုန်ပြန်ရှုံးနေပါအဲ့ဒါဘာတော့ကနာမာနာရှိပါဗျာသူတွေငါတွေရှိတယ်မာနာရင်ပြန်ရတယ်ဒိဋ္ဌိချင်းလည်းပြန်တယ်တဏှာချင်းလည်းပြန်မာနာအဲ့ဒါမရှိမှတရားဖြစ်တယ်ဒါကြောင့်မပြန်ရနဲ့ဒါကြောင့်မေစီကမြင်မေစီကမြင်မနှိုင်းရှင်မနှိုင်းရှင်ဤဝင်တရားရာဤဝင်တရားရာအဲ့ဓမ္မနုပါဒနာကအဲ့လိုဆိုထားတာတဏမာနတ္တိရှိမှနှိုင်းရှင်တယ်တဏမာနတ္တိမရှိရင်မနှိုင်းရှင်ဘူးတဏမာနတ္တိဘာလို့မရှိရှိတဲ့တော့ဆိုတော့မိစ္ဆာတ္တိရှိတယ်တဏမာနတ္တိရေးရတ္တိမပါဘူးလားပါပါပါဘုရားအဲ့တမာတ္တိဆိုတော့ဒိဋ္ဌိပါတိလားပါပါပါအပြာနဲ့လွဲ့ပြီးတော့ကိုတခါလေအရင်ပါရင်ဒီကံ၃ပါးမှာမက်ခင်ပါတာကာယကံသွားတဲ့ခါတမာဒိဋ္ဌိနဲ့သွား
ပြောတဲ့ခါလေးသမာဓိရှင်ပြောစိတ်ကူးရင်လည်းသမာဓိရှင်ကြံကြည့်သာစိတ်ကူးကြည့်သာဘာတွေတွေ့တော့အဝိဇ္ဇာပစ္စယသင်္ခါရပဲတွေ့တယ်မောဟကြောင့်ဖြစ်တဲ့ကုသိုလ်အကုသိုလ်တွေတွေ့မယ်ကာယကံဝစီကံတွေ့မယ်ကာယကံဝစီကံမနောကံဘယ်သူကြောင့်ဖြစ်သရောအဲအဝိဇ္ဇာဆိုတဏမာနဒိဋ္ဌိမပါဘူးလားပါပါဘုရားအဲအဝိဇ္ဇာမရှိရင်တဏမာနဒိဋ္ဌိမရှိရင်လည်းအဝိဇ္ဇာရှိသေးသလားရှိပါဘူးအဝိဇ္ဇာမရှိရင်လည်းတဏမာနဒိဋ္ဌိရှိသေးသလားရှိပါဘူးဒါဘုရုကြည့်ရမှာတော့ကိုယ့်ကိုယ်ကိုကြည့်ရတန်တဲ့ဖြီးကိုယ့်ကိုယ်ကိုကြည့်ဆောစမ်းကိုယ့်ကိုယ်ကိုကြည့်တန်တဲ့ဖြီးအဲ့ဒါမှတန်တဲ့ဖြီးကအိပတိပေါ်နဲ့ဩပတိပေါ်နဲ့ဖြစ်တယ်ထို့မဟုတ်လို့ရင်ဘယ်နှလုံးဖြစ်မလို့တတကတဆိုဖရာအဝိဇ္ဇာပစ္စယတတသင်္ခါရဆိုဘယ်လိုလုံးပြောစမ်းဖရာဒါဖရာယတနာတရားယတနာမဆိုဘူးလားအဲ့ဒါကိုပြောမှသံဃာယတနာဒါမှသိကြသိအောင်ကိုပြောရတယ်ဟောတယ်ဆိုပထမဆုံးတဏမာနဒိဋ္ဌိဆိုပါတော့ပါပိသတရားပါပါပ္ပဇာတရားမဆောပါတော့အဝိဇ္ဇာဖြစ်ပြသင်္ခါရပရိစ္ဆေသမုပ္ပါပဲအဲ့ကဏ္ဍမနဒိဋ္ဌိမရှိဘူးတဲ့မြတ်စွာဘုရားမှာအဝိဇ္ဇာပစ္စယရှိသေးလားမရှိပါဘူးအဲ့လိုလေကြံမပေါ့ကိုယ့်ကိုယ်တယောက်ဆင်းနေတဲ့အဲ့ကြသေးတဲ့ကတ်ကြံတကယ်ဟန္တာတမာဒိဋ္ဌိနဲ့နေမနှောတယ်မှာတမာဒိဋ္ဌိနဲ့နေမစ္ဆာဒိဋ္ဌိကမှားတဲ့လမ်းတမာဒိဋ္ဌိကမှန်တဲ့လမ်းကပဲရောက်တော့နိဗ္ဗာန်ရောက်တယ်နိဗ္ဗာန်ဆိုတာကိလေသာချုပ်တာခေါ်တယ်။ကိလေသာချုပ်တယ်ဆိုတာမနှမရောဘူးငါတို့မမှဘူး။တဏမာနဒိဋ္ဌိဖြောကြည့်သာတဏမာနဒိဋ္ဌိအဲဒိဋ္ဌိကငါမရှိမရှိဘူးလားမရှိပါဘူး။မာနကလည်းငါမရှိဘူးလားမရှိပါဘူး။တဏကလည်းငါမလိုချင်ဘူးလားမလိုချင်ပါဘူး။အဲ့ဒါရှင်းတာတွေရှိနေရင်ဒကမာကြီးတို့တဏမာနဒိဋ္ဌိရှိတယ်ဘုရားဆုံးပြရမှာတော့မာဒိဋ္ဌိကပါဗျာအဲကိုယ့်ကိုယ်ကိုဒိဋ္ဌိလည်းမရှိတော့ဘူးဆိုရင်လည်းအဘိဓါနဲ့ပြပါတာကနည်းပြီးတော့မရှိပါဒိဋ္ဌိကငါမလုပ်နဲ့လို့ဆိုတာနဲ့ခေါင်းကြီးကိုလည်းငါလုပ်ခြေထောက်ကြီးကိုလည်းငါလုပ်ဗတ်ကြီးဦးတွေကိုလည်းငါလုပ်မလုပ်ဘူးလားလုပ်တယ်လားမဟုတ်ပါဘူးဗျာဦးတွေမဟုတ်ဦးထုတ်လို့ချတာတယ်ပဲလေဦးတွေကိုလူလို့ဆိုသရောမမာဘူးလားမသလားမာပါဗျာဦးဦးကိုဖြုတ်ထားလို့လို့ရှင်လူတို့ရှိသေးလားရှိပါဗျာဒါကြောင့်လူတွေမဟုတ်ဦးဆုံးလူတွေမဟုတ်ဦးဆုံးလမ်းပဲပြထားကောက်မသွားလမ်းပဲပြထားကောက်မသွားခွေကားချီလေဤခွေကားချီလေအဲ့ဒါနဲ့ကိုပပန်စားမရှိတော့ဘူးဦးတွေသာထုတ်တာနင်တို့မြက်ွက်ကြီးရည်သေးလားရှိပါဗျာမှန်ကြီးပါဘာလို့ခေါ်တော့ဒိဋ္ဌိရှိတော့မှန်ကြီးကြီးတာဘာလို့လို့ရှိတော့မျက်ခွက်ကြီးကလည်းမပွဲဘူးလားဘာလို့ပွဲတော့ဒိဋ္ဌိတဏမာနဒိဋ္ဌိဒိဋ္ဌိလေးနဲ့ဆိုတော်သေးတယ်ဒိဋ္ဌိကတော့ငရဲရောက်မှာမာနနဲ့လောဘရှိလို့နတ်ပြည်ရောက်တယ်ဒိဋ္ဌိကအောင်လံသောဇံဒိဋ္ဌိကအောင်လံတဏမာနကအထက်လံတဏမာနကအထက်လံငါကလူနိုင်တယ်လို့မဆိုဘူးလားသူကတော့မလူနိုင်ဘူးလို့မတော်ဘူးလားမှန်ပါဗျာ။ဒါမှန်တာမကြည့်ဘူးလားမှန်ပါဗျာ။သူကတကားဖနက်ကလေးဦးလဲသူ့ရဲ့ဘောကပထမတန်းကြီးလူရဲ့သူကမာနကြီးဆုံးပထမတန်းကြီးလဲသူကဘုရားမာနကြီး။အဲ့တော့ဒါမှန်တာတတိကြီးရဲ့သူကမာနနဲ့တဏှာရှိတဲ့သူကအချက်သွာသောဇံမာနနဲ့တဏှာရှိတဲ့သူကအချက်သွာအဲ့ဒါကမာရုပ်အထက်သွားနေတယ်ဟုတ်ကလားအာတဏမာနမရှိမှနိဗ္ဗာန်ကိုသွားမှာကိုကုရဒကမာကြီးတို့ကရှိတာကဘာရှိတယ်အဲအဲကာကောင်းလေးနဲ့ရှိသွားတယ်ပေါ့ပေါ့ကာမူကြီးက၆ခဲပြဟာဒိဋ္ဌိကပဲပြသွားတော့အဲကာဝူကြီးကလည်းတံပေးချောကြသွားဟိုနေ့ကာ၃၀လတည်း90လောက်တည်းဆိုပဲနိစ္စကောင်ဒုက္ခကောင်လည်းအပြစ်မမောင်းနဲ့ဆိုသာရှင်ပြန်ရင်ပြီပြန်ရင်တော့မမဲမဲမောင်းတော့မဲမဲမောင်းတော့တိုက်ကုန်တော့မဲမဲမမောင်းပါနဲ့သွားပါပြီလို့ခါတယ်အဲ့လိုသိသေးမထားဘူး
ก้าวไปเนี่ยตรงนี้เสียก็ไม่เปลี่ยวกงแล้วกามองเนี่ยหลุดเดียวเจ้ามานะมันจีบานเนี่ยรู้สึกนะไอ้เด่นนามานะเด็ดที่คอยเด็ดที่บอกงาก้าเนี่ยมันตายอาผู้สูบเลยไอ้เรื่องมองนะมองนะว่าจะอุ้ยบอกกูให้ตายเมื่อเท้าใหญ่ดูเรื่องที่นั่นก็เอามาตายนี่กงนะบอกนี่แค่บอกทุกคนไอ้ล่ะเจนามานะเดชิติบล่ะใช่ครับไอ้ล่ะโยนิพพานสันตะทะกะดาถูกป่ะล่ะครับแก้ตัวอย่างโยสาธุ